เจซูโกชาเมตตาบาเปียวแลเนเตเซียยวยเฉยยวยชาเมตตากองกวยโกชาเมตตาเนเตเซียจีนาเซียวามเหมี่ยวเซียยวยเฉยยวยชาเมตตาเอรากอมนาปะบาวะธัตตนะทีทีนี้มาลาพี่รอสังฆะเยลุงลุงก็ยกจาผ่อพี่บ่ยะลุงงาพะยะปุกวนยะพะยานาควยยะตังกาลุจุกินยะ อ๋อเจซูជីไปเลยเจซูရှင်มาជីပဲอดิการอดิการอပါဠိလိုอดิการอအလွန်အလွန်เจซูជីတယ်อดิการอအဲ့ဒါဂျပန်ကအရိကတော်လို့ခေါ်တယ်เนาะอดิการอเนี่ยခက်စင်စင်မှာအလွန်เจซูជីပါပြီတယ်အဲ့ဒီเจซูရှင်มาជី ဘေးရန်မထိတ်စူးမကြီးပါစေနဲ့ဆိုပြီးတော့မေတ္တာပွားပြီးတော့သူယင်ထဲမှာဖြစ်လာအံ့ဒေါသကိုဒီမေတ္တာနဲ့ကျေးဇူးနဲ့တားပြီးတော့ပရိသတ်ကြီးနေလိုက်တာဒီဒီမှာဩတ္တရာရဲ့နှလုံးသားထဲမှာလုံးလုံးဒေါသမဖြစ်ဘူးမေတ္တာသာလျင်ဖြစ်ကျေးဇူးတင်းပြီးတော့ထိုင်နေလိုက်တာခေါင်းလောင်းနဲ့ထောပါအပရိသတ်ကြီးစံတခုတနခါသွေးလောင်းသလိုပဲအေးဟာဒီဦးတွေက ထောပကအင်းနေလို့ဖြစ်လိမ့်မယ်ဆိုတော့နောက်တော့ဥက္ခလာပြီးတော့လောင်းဒီလိုပဲအေးတယ်နောက်တော့ဥက္ခမလေးကြံရောမိဘကြောင့်ရှိတဲ့ကလေးမတွေအလုသမားတွေသမင်းချက်ဟင်းချက်တဲ့ကောင်မလေးတွေကရောက်မှဆွဲတဲ့ကောင်မကဆွဲထင်းစားဆွဲတဲ့ကောင်မကဆွဲပြီးတော့တို့အရှင်မနင်းအငားမဘာဖြစ်လို့လာစော်ကားရတယ်လဲဝိုင်းရိုက်ကြတာဟာသီရိမှာဖို့ဖို့ကိုကြေလို့ဒေါသရဲ့ကျေးဇူးကချက်ချင်းလက်ငင်းပရိသတ်ကြီးခံစ
ดาลารันติหินะเมตตาติดาลารันติหิเมตตาติหุโตเอเมยะเรยองจีโรภิพุทธิตาที่ตุจิงกายะกงโตตันตะตัตวะอนันตะมันตะเมยะโรติโทขิตาโกยอสิบะฉันตาจะกงติหอนโตบวนโตกังสะมะตวยผิดตามูจะบาสิกงตะติ มีหมอจองชี้แจ่ธรรมเช่พอเช่เป้เมฆเลรีกไว้ย้ายดอกอุตตรากะเอ้อวินดาหะงาเยซูရှင်เดนโนมะนึกเสจะเนมะย้ายเนจะเนมะนอกเสจะเนอุตตรากะวินดาโดมะตีริมะเตตตายะยะดาใบแม้ย้ายดาดอรอนาตวะเอ้อนี่มาอุตตรากะอ๋องาเยซูရှင်มายีกอมมะดิมะตีละไว้ย้ายจะชาเร ကဲကဲလာဟိလာဟိဆိုရေနွေးကလေးနဲ့ရေချိုးပြီးပြီးတော့အချိန်တရာချက်ထားတဲ့စီကျင်းနဲ့ကိုနေကဒံရတွေကိုအဲ့ဒါနှိမ့်နေပြီးတော့လှုပ်ပေးပါလေတဲ့ပြိတ္တာကြီးအဲ့ဒါလောက်ယေရှုရှင်ဆိုပြီးတော့ယေရှုပြုတာကိုသီရိမာကသိရမြင်ရတဲ့အခါမှာဟဲငါပြင်းမမိတာမာလိပြီဆိုပြီးတော့သူကလည်းစိတ်ထဲမှာပြေးသွား ပြေးသားတဲ့အချိန်မှာပါလို့လေတောင်းပါလေခမဟိမေအေယေအပရာဒံအေယေရှင်မဩတရမေရှင်ငါရဲ့ပရာဒံပြေကိုခမကမဟိသီခံစေကြောင့်ခွင့်တောင်းကြတော့ပါလေကျွန်တော်ပြန်မမိတဲ့ပြေကိုသီခံဖို့ခွင့်တောင်းပါလေကြတော့ပါလေသီခံမှာခွင့်လို့ပါဆိုတော့ဩတရာကပါပြောလေတပိတိကဟံအေယေငါဟာအဖေနဲ့နေတာ မမပိတရိခမန္တီအဟံခမိတ်္တာမိငါအဖေသီးခံလို့ရှိရင်ငါသီးခံမမပိတရံတော့ခမပေးဟိငါအဖေကိုမင်းတောင်းမှရမယ်ဟာအဲ့ဒါဆိုရင်ပုံနာတတိကြီးသူတောင်းမှမဟုတ်ဝမလေးပါဘူးပုံနာတတိကြီးသွားတောင်းမှမမယ်ဘသူသွားတောင်းမှမလဲအဲ့ဒါဩဒရာကပြန်ပြောတယ် อหันทริปิฏิกะงาหาอภิเนี่ยวရှိတယ်တဲ့အဖေဘယ်နှစ်ယောက်နှစ်ယောက်ညီနေကောင်ကလူတွေဖေဘယ်နှစ်ယောက်စိတ်ပစိုးကြတယ်နော်ငါမှာအဖေနှစ်ယောက်ရှိတယ်တယောက်သောဖေကဝဋ္ဒဇနကဖခင်ယဝိဝဋ္ဒဇနကဖခင်ယလို့ဖခင်နှစ်ယောက်ငါမှာရှိတယ်ဘာရဲ့ဝဋ္ဒဇနက
We would da zanaka along yo. Tandara would tema. Do it that sub middle pillar appeared to you. Tandara would tema. Do it that nero. Masabu, the Tandrauma, Loya, Lojong, Tayaramane, says that they appeared to you. Pivan a mule. Era, mira, ya, the lawyer, do I do like that? No. Dandara wadema bhinire bhidamyu ye Dandara o maloya lo chau Deyadamane sesada bhimyu ye lo bhibhanamyu shi naine Yadama soma bhava dandara lo chau Gongonji piyapire siyadamaha Apilu the bota era vivata zanaka phagin kore ere Eri roma he vivata zanaka phagin madhule suroma Yaswa bhyava Saradiri maga, ah, bayaro du, mayenibu, matitwe, bubu, bachenka yebu, bayar dhamma, bodu keba. Makhene, manebi.